ကျွန်တော်ကလည်းကျွန်တော်ရည်ချင်တာပေါ့ကိုယ့်ကိုကြည့်ကြည့်ပြီးအဲ့ခဲနေဆိုရင်ဟုတ်ကြာဘူးတိုင်ရမလားငါကြိုးစင်တိုင်ရမလားနေလို့ချင်တာကောင်ဖြစ်စီပေးဖို့စီးတယ်မဲ့နော်ဟောင်းမြေအစွမ်းခေါင်ကဆိုင်ချလိုက်ပါအောင်ချုံမြေနဲ့ဝေဒနာတွေငါခံစားချင်တာအဲ့ဒါတော့ဘယ်လိုပြောမလဲကျွန်တော်ကဒီကြောက်တံပေးတဲ့အတွက်တော့ကာရီတာတစ်ခုကိုကျွန်တော်ပြပြလောက်ရပါဆိုရဆက်ရှိရလीအဲ့တော
ော်ထထကြီးနေရမြန်အဲ့ဒီလုံးလို့ရှိရင်အဲ့ရနှစ်ခေါက်တော့ကောင်ကြီးနေလို့ပြန်လောက်ရမျိုးရှိရဟုတ်အဝတ်လဲကမှာအဲ့ကဲတော်ကြီးရခဲ့ကျွန်တော်စရနေရဟုတ်အဲ့ကောင်နှစ်ခေါက်တော့ကောင်နှစ်ခေါက်လောက်ပေါ့အဲ့မှာဘာမှမဖြစ်ဘူးလေဟုတ်ဆိုအိုင်ဒီလုံးနေတာဘာမှမဖြစ်မင်းကလေးလည်းမဟုတ်ဘူးဟုတ်ကဲ့အဲ့လိုလူပါပဲဟိုကိုစင်းမမှာကိုကိုကြိုက်တော့အကောင်းဆုံးပြပြအောင်လုပ်ကြတာပြအားလုံးကဟုတ်ဟုတ်ကဲ့ပြည့်စက်တွေကတော့ဒီမိသားစုမိသားစုဆက်လေးလည်းပါတယ်ပြီးတော့ဒီမှာအချစ်ရေးလေးလည်းပါတယ်ပိတ်ကြတဲ့ခုပိတ်ကြတဲ့တော့ရှစ်သားတစ်ခုကိုချက်ရမှာပါဟုတ်အဲ့တော့လူတိုင်းကတော့သူနှလုံးသားပါပဲချစ်တဲ့လူတွေပဲလေအဲ့တော့ဟောက်ကြဖြစ်ဖြစ်မိမဖြစ်ဖြစ်ဟောက်ကြချင်းချင်းဖြစ်ဖြစ်မိမချင်းဖြစ်ချစ်ကြပါလို့ချစ်တာကောင်းတဲ့လောက်ပါလို့ဟုတ်တက်ခဲ့ပါလေခင်ဗျဟုတ်တက်ခဲ့ပါလေဟုတ်